Hi, what's up guys? It's Vivian and welcome back to my channel. Hello, my Mingla Phonics with Vivian channel ani jusu lai bale. Okay, the video ma no Vivian ga along ko A ga ne Z ati talong chin si ya Phonics anan ko tin pe taw ma be phit pa le shin. Ngenge do so yin Vivian ti ta law to sia ma twa do A B C ဆိုလဲ A B C D E F G အဲ့လိုပဲတင်သွားတာပေါ့နော်ဒါပေမဲ့တလုံးချင်းစီရဲ့ phonics အတန်ကိုတင်ပေးတဲ့ဆီယမမတွေ့သေးဘူးပေါ့နော်ဒါပေမဲ့ phonics ကိုဘာဖြစ်လို့အားလုံးကိုတင်ပေးမယ်မှာလဲဆိုတော့ phonics ကတော်တော်လေးကိုအရေးကြီးပါတယ်ဘယ်လိုအရေးကြီးရလဲ phonics အတန်ထွက်ကိုသုံးပြီးတော့အင်္ဂလိပ်စာလုံးကိုဘယ်လိုစလုံးပေါင်းမလဲဆိုတာ phonics ကိုလေ့လာရမှာပဲဖြစ်ပါတယ်ရှင်that phonicsဆိုတာကတော့ not everywhere but most of them we use phonics okay စာလုံးအင်္ဂလိပ်စာအားလုံးကို phonics သုံးပြီးတော့စာလုံးပေါင်းလို့ရတာတော့မဟုတ်ပါဘူးဒါပေမဲ့အများအားဖြင့်ကတော့ phonics ကိုသုံးပြီးတော့စာလုံးပေါင်းသွားမှာပဲဖြစ်ပါတယ်ရှင် okay အပူတွေပြောမနေတော့ပါ let's go okay အခုကနေစပြီးတော့ ABC ကိုလုံးဝမေ့ပြလိုက်ပြီးတော့ A တို့ရင် A လို့မဖတ်တော့နဲ့ A တို့ရင်လို့ဖတ်ရမှာနော် okay မမြင်ပြီလား okay apple b bird cat d dog egg fish g girl h horse insect duck kick lamp moon nose October pear quiet rose sun table umbrella van water box yellow zero okay A ကနေ Z အထိအတန်ထွက်ချီပဲသူ့ရဲ့အတန်ချီပဲပြောတော့မှာဖြစ်ပါလေရှင် okay let's go a b k d a f g I j k l m n o p q r s t a v w x y z okay that's all for today okay next video now video ဆိုရင် Vivian ကဒီ phonics အတန်ထွက်ကိုသုံးပြီးတော့ဘယ်လိုစာလုံးပေါင်းသွားမလဲဆိုတာကိုအားလုံးကိုတင်ပြတော့မှာပဲဖြစ်ပါတယ်ရှင် okay ဒီ video တွေကိုဒီအတန်ထွက်တွေကိုမမေ့အောင်ပြန်လန်လေ့ကျင့်ပြီးတော့မှတ်ထားမှာပေါ့နော်ဒီအတန်ထွက်တွေရမှာဘယ်လိုစာလုံးပေါင်းလဲစာလုံးပေါင်းတဲ့အဖက်မှာပို့ပြီးတော့အားတာသွားတာပေါ့နော် okay ဒီ video ကိုကြိုက်တယ်ဆိုရင် give me a thumbs up share my video and subscribe to my channel okay that's all for today thanks for watching and I love you guys see you next time bye